ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာပြီးခဲ့တဲ့2ရက်3ရက်ကနေအယူကြီး CRP ကိုထောက်ခံပြီးတော့မှနော်တောင်းစားတွေတောင်းစားတဲ့ပွဲပေါ့ဗျာအမေရိကန်မှာလှုပ်သွားတာနော်အမေရိကန်မှာပွဲလှုပ်သွားတယ်အဲ့တော့အမေရိကန်မှာပွဲလှုပ်တယ်ပေါ့ပွဲလှုပ်တော့သူတို့တရားဝင်စာတင်ပြီးတော့လှုပ်ရတာပါလုံးတော့ဟိုပွဲလုတာအဲ့တော့တရားဝင်စာတင်ပြီးတော့ပွဲလုတယ်ကျွန်တော်တို့ကအမေရိကန်အကြောင်းမသိတာမဟုတ်ဘူးဗျာသိတယ်အမေရိကန်နိုင်ငံကိုအကြမ်းဖက်တဲ့လုပ်ရက်တွေလုပ်မဲ့သူဆိုလို့ရှင်နော်ဘယ်နိုင်ငံမဆိုဒီကောင်တွေဖန်ခိုင်းတယ်ဘယ်နိုင်ငံမှာပဲအဲ့ဒီလူရှိနေရှိနေဖန်ခိုင်းတယ်ဟိုးမကြသေးခင်ကပြီးခဲ့တဲ့တနှစ်ကျော်လောက်ကတနှစ်ကျော်လောက်ကောနော်အဲ့တော့တေယုံမတယောက်ဒီနိုင်ငံဟိုဟိုတိုက်ခိုက်လို့ပေါ့ဗျာဟိုနည်းနည်းဒီနိုင်ငံရေးနဲ့ပတ်သက်တဲ့ဟာပေါ့အဲ့တော့သူများနိုင်ငံထဲမှာဖန်ခိုင်းပြီးတော့မှဒီနိုင်ငံကိုလွှဲပြောင်းပေးရအမေရိကန်ကအခုမြန်မာပြည်မှာဖြစ်နေတဲ့ပြဿနာတွေကိုအကြမ်းဖက်လုပ်ရတွေကိုလှုပ်ဆောင်ဖို့အတွက်ကိုလက်နက်ခဲယမ်းတွေဝယ်ပြီးတော့လူလူချင်းတပ်ဖို့အတွက်ကိုလှုပ်ဆောင်နေတဲ့အဖွဲ့အစည်းတွေကိုတရားဝင်ခွင့်ပြုထားတဲ့ဒီအမေရိကန်နိုင်ငံအမေရိကန်နိုင်ငံမှာတာဝါဟိုဟိုနေမှာတိုက်ညင်အောင်ပေါ့ဗျာတိုက်ညင်အောင်ကို911နဲ့တူတယ်အဲ့တော့ကနော်ဥစမာဘင်လာဒင်ကနေပြီးတော့မှနော်လင်းယူပြန်ပေးဆွဲပြီးတော့လာတိုက်တာဟိုအာဖဂန်နစ္စတန်ထိဟိုပါကစ္စတန်လာအဲ့ဒီနိုင်ငံထိသွားပြီးတော့မှနော်အဲ့ဒီခုနေကသွားပြီးတော့အပြက်ရှင်းတယ်အိုစမာဘင်လာဒင်ကိုသွားပြက်ရှင်တယ်။နော်အမေရိကန်ကကျွန်တော်ကြုံခဲ့ဘူးတဲ့အဖြစ်ပြက်လေးလက်တွေ့ကျွန်တော်လက်တွေ့နော် YouTube မှာ YouTube မှာအဲ့တော့ YouTube ပေါ့နော် YouTube မှာနော်ကြောင်းတစ်ကြောင်းမှာတနက်ပြစ်တာဖြစ်ဘူးတဲ့နော်စာတင်ကြောင်းတစ်ကြောင်းမှာလူကဟိုဘယ်လိုပြောမလဲဆေးကြောင်းတာလို့လို့အုံနောက်မမှန်တာလို့လို့ပေါ့အဲ့လိုမျိုးကြောင်းထဲမှာချိတဲ့ကြောင်းသားတွေကိုတနက်နဲ့ပြစ်တာချိဘူးတဲ့ချိဘူးတော့ကျွန်တော်တို့နေတဲ့ရက်ကွက်ကကလေးတယောက်ကနော်ဘာလူမျိုးလဲတော့ကျွန်တော်မပြောတော့ဘူးကျွန်တော်မြန်မာတိုင်းသားပဲသူကနေပြီးတော့မှအဲ့ဒီ YouTube မှာနော် Facebook မှာတော့မဟုတ်ဘူး YouTube မှာသွားပြီး comment မှတ်လိုက်တာနှစ်နာရီမကြာဘူးလာဖမ်းသွားတာကလေးကအသက်လည်းမပြည့်သေးဘူးအုံနောက်လည်းမမှန်ဘူးအဲ့ဒါတော့မှနှစ်နှစ်ကျော်နှစ်နှစ်ကျော်တယ်အမှုရင်ဆိုင်ရတာဘာလို့လဲဆိုတော့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်လိုက်ပြီးတော့ကူညီရတဲ့အရာတွေအများကြီးရှိတယ်နော်အဲ့ကလေးဟိုစိတ်ပိုင်းဆိုင်ရာကူတာတဲ့ဆေးရုံမှာထားတော့လဲကျွန်တော်ကိုယ်တိုင်သွားရတယ်နော်လိုက်ပြရတာပေါ့သူမိပါနဲ့နော်ဆေးအဲ့ဒီလာဖမ်းတဲ့ညဆိုအုံတော့မမှန်ဘူးလို့ပြောပေးတာတော့မှမယုံဘူးဆေးရုံမှာသွားပြီးတော့ဆေးစစ်ခိုင်းတယ်အဲ့ဒီညဆိုဆေးရုံမှာ17နာရီခွဲလောက်ကနေတော့သွားတာမနက်မိုးလင်းတဲ့အထိကျွန်တော်ကားထဲမှာအိတ်ဆောင်ရတာအဲ့နောက်ပိုင်းမှာလဲဆေးရုံတွေရောရုံးဌာနတွေရောကျွန်တော်အများကြီးလိုက်ပြီးတော့မှကျွန်တော်တက်နိုင်တဲ့တက်နိုင်တဲ့လောက်ကျွန်တော်နားလေတဲ့လောက်လေးလိုက်ပြီးတော့မှစကယ်ပြန်ပေးတယ်။ဒါကျွန်တော်ကြုံတွေ့ခဲ့ရတဲ့အဖြစ်အပျက်ကိုပြောတာအမေရိကန်မှာခင်ဗျအကြမ်းဖက်တဲ့လုပ်ရက်ကိုစကားနဲ့တော့ပြောလို့မရဘူး။အမေရိကန်မှာဒါပေမဲ့ကျွန်တော်မြန်မာနိုင်ငံမှာလက်ရှိဖြစ်ပျက်နေတဲ့အရာတွေကြည့်ကြည့်လိုက်ဘာသာရေးတိုက်ခိုက်မှုတွေအများကြီးပါတယ်။နော်လူလူချင်းတက်ပြက်နေတာတွေဒါတွေကိုဒီအမေရိကန်နိုင်ငံကဒီတိုင်းလက်ပတ်ကြည့်နေတာကကျွန်တော်တို့လည်းသိတယ်သိပေမဲ့လည်းပြောရတယ်ကျွန်တော်ပြင်းနေတာပဲပေးပေးပါပဲပေးပေးကျွန်တော်ခရုမဆိုင်ဘူးဒါပေမဲ့အမှန်တရားမလို့ပြောရမှာအမေရိကန်ကဘယ်လောက်ထိနော်တချို့နေရာတွေမှာရုပ်မာခဲ့လဲဆိုလို့ရှိရင်တချို့နိုင်ငံတွေမှာနျူကလ িয়ার မရှိတာတော့မှနျူကလ িয়ার ရှိတယ်ဆိုပြီးတော့မှသွားတိုက်တာတွေအများကြီးလုပ်ခဲ့တယ်နော်အရင်တော့အစ္စလာမစ်ကိုတစ်ဖက်ကနေသွားပြီးတော့ပါဝင်ပူးပေါင်းပြီးတော့အစ္စလာမစ်ကိုတိုက်ပေးတယ်ဒီဘက်ကနော်သူတို့နိုင်ငံသားတွေကပဲအဲ့အစ္စလာမစ်တွေကိုလက်နက်တွေပေါင်ကုန်နဲ့ရောင်းပေးတယ်နော်အဲ့ဒါအဖွဲ့အစည်းကနော်ဒီနိုင်ငံရဲ့တရားဝင်အဖွဲ့အစည်းကနေပြီးတော့လက်နက်တွေရောင်းပေးတာအဲ့လိုရုံမာခဲ့တာကျွန်တော်အခုလိုပြောလို့ကျွန်တော်တရားဆိုလည်းမတတ်နိုင်ဘူးအမှန်တရားပြောတဲ့ပြောရမယ်အချိန်ရောက်နေလို့အမှန်တရားပြောတာအခု UNG CRP အတွက်ဆိုပြီးတော့အလူတွေခံပြီးတော့မှရုံမာကောက်ကျင့်နေကြတယ်အခုဒီပြီးခဲ့တဲ့နေရ300ကသူတို့လှုပ်ထားတဲ့ဟာဆိုလို့ရှိရင် PDF တွေတိုက်တိုက်
စစ်ခွေးတွေတေးတေးဆိုပြီးတော့မှနော်တရှင်းနေဆိုထားကြအဲ့ဒီသူတို့ဆန္ဒပြပွဲတခုအဲ့တော့နာမျိုးတွေကိုအမေရိကန်အစိုးရကလွတ်ပေးထားတယ်ဆိုတော့တကယ်ပဲဟိုလူခွင့်ရတဲ့ညီညွတ်နေတို့လားလူခွင့်ရချုပ်ပေါက်မှုမရှိဘူးလားဒါတွေကနောက်တစ်ခု Facebook ထင်းပေါ့နော် Facebook ထင်းကကျွန်တော်ကဟာတဲ့မဆူချီလက်ထက်ရောက်မှမြန်မာနိုင်ငံရဲ့ရင်ကျင်းမှုအမျိုးမျိုးပျက်စီးရတယ်ဆိုတဲ့ဟာလေးကိုရေးပြီးတင်လိုက်တာကြတော့ကျွန်တော်ရက်30ကျတယ်အခုအဲ့ဒီမီဒီယာတွေတိုက်စစ်ခွေးတွေတည်တည်ဆိုတဲ့ဟာကြတော့ရှင်း community or အမေ USA ဆိုလားမသိဘူးအဲ့ဒီကနေတင်လာအဲ့ဒီတော့ဒီအမေရိကန်ကနေရာတကာတိုင်းမှာလူစွာကြီးလုပ်တယ်ဟိုလူပြောင်းလာတဆုံနိုင်ငံနေဆိုရင်ပျက်စီးဆိုပြီးတော့မှထိုင်ကြည့်နေတဲ့နိုင်ငံမျိုးအမေရိကန်ကဤနိုင်ငံတကာမှာ तू ကသူတို့ရဲ့စစ်ခန်းတွေကိုထိုင်နေတာနိုင်ငံတကာအောင် तू ကအာဏာလွှမ်းမိုးနေတာအမေရိကန်ရဲ့စောက်ကျင်တချို့ဟိုကိုမေကိုလိုးတယ်အောက်မှာမန့်နေကုလကန်းတွေလာမမန့်နဲ့ပြီးမင်းတို့ကောင်တွေဖုံးခေါ်တော့လည်းမကင်ဘူးနော်မင်းအားဆိုအမေရိကန်မှာနေတာဘာလို့နေတာလဲဘာညာလဲလာမန့်မနေနဲ့တော့မင်းတို့ခွေးစကားပြောမဲ့ဟာတွေငါအကုန်ကြိုသိထားတယ်အရှင်တွေတခုရအကြောင်းအရာတခုရနေတာအမေရိကန်မှာနေပြီးအမေရိကန်ကိုပြက်စီးဖို့နေတာတော့မဟုတ်ဘူးဒါပေမဲ့အမေရိကန်ကငါတို့နိုင်ငံအပေါ်မှာရုပ်မာနေတာတွေတော့ငါတို့ဒီတိုင်းကြည့်နေလို့မရဘူးပြောစရာရှိတာငါတို့ကပြောရမှာအခုကလူရုပ်မာတွေလှုပ်ချင်အောင်လှုပ်ဒါတွေကိုလက်ခံတာပြည်ထိုင်နိုင်ငံမှာကြည့်လက်နက်တွေဝယ်ဖို့အတွက်ကိုတဲ့ဒီမှာကျွန်တော်တို့တွေပတ်စံကောက်ထားတာတဲ့တဲ့ဟိုတဲ့ဒေးစင်လိုက်ကောက်ထားတယ်တို့ဘာတို့ရေးတင်ထားတယ်ဟိုဝင်လိုက်ကြီးတစ်ခုလုပ်ပြီးတော့မှတင်ထားတယ်အဲ့တော့ထိုင်းနိုင်ငံမှာရှိတဲ့အစိုးရကကောဒီလက်နက်ဝယ်တယ်ဆိုတာကခင်ဗျအစိုးရတရားပြစ်တာတော့မှနိုင်ငံတစ်ခုနဲ့တစ်ခုတရားဝင်လက်နက်ဝယ်ဖို့ဆိုတာတော့မှတော်တော်လေးကိုနော်နော်စာချုပ်တွေလက်မှတ်တွေကောင်းကောင်းလုပ်ပြီးမှရောင်းတာဝယ်တာအခုအကဒီအကြမ်းဖက်လုံရလုံဆောင်နေတဲ့เนาะလူယုံမာတွေကိုထိုင်းနိုင်ငံကဘာလို့အေးမယူတရားမစွဲတာလဲပြီးတော့မြန်မာတန်ယုံတွေပေါ့ထိုင်းနိုင်ငံတို့မလေးရှားတို့စင်ကာပူတို့အဲ့မြန်မာတန်ယုံတွေကကောင်းကောင်းအလုပ်မလုပ်ဘူးခင်ဗျားတို့လှုပ်ချင်လွယ်လွယ်လေးထိုင်းနိုင်ငံနဲ့မလေးရှားတို့နည်းနည်းခက်တယ်เนาะစင်ကာပူအလွယ်ဆုံးပဲစင်ကာပူမှာအိုလို့မရညာဟုတ်သွားတော့တချို့ကနားလဲကြမှာနားလဲမှာဗီဇာတက်တန်းကုန်လို့မရဘူးညောပတ်စပို့တက်တန်းကုန်လို့မရဘူးအဲ့တော့စင်ကာပူမှာရှိတဲ့အယုဓမာတွေအကုန်လုံးကိုခင်ဗျားတို့ပိတ်ရှင်လွယ်လွယ်လေးဒီနေ့နော်ဗန်နလာကနောက်ဆုံးနော်ဗီဇာပတ်စပို့ဘလောက်ကတက်တန်းပတ်စပို့ဘလောက်ကတက်တန်းရှိရှိအကုန်လုံးတက်တန်းအသိနော်မြန်မာပြည်မှာပဲပြန်ပြီးတော့ဗီဇာတွေပတ်စပို့တွေတက်တန်းတိုးရမယ်ဆိုပြီးခင်ဗျားတို့တကယ်ဝင်ခင်ဗျားတို့ထုတ်ပြန်ကြညာပါလားတရားဝင်လုပ်ကြည့်ပါခင်ဗျားလူယုံမာတွေအဲ့နိုင်ငံမှာနေလို့မရဘူးလောက်လို့ရှိရင်ရတယ်စင်ကာပူလိုနိုင်ငံမျိုးပေါ့မလေးရှားတို့ထိုင်းနိုင်ငံတို့ကြတော့နည်းနည်းလေးခက်ခဲတယ်ဘာလို့လဲဆိုတော့ထိုင်းတို့မလေးရှားတို့ကဒီတိုင်းအောက်လန့်နေတက်တဲ့လူတွေအများကြီးရှိတယ်ကျွန်တော်တို့ကိုယ်တိုင်လည်းအောက်လန့်တက်သွားမှုတယ်ဆိုတော့ကျွန်တော်တို့လည်းသိစင်ကာပူမှာအောက်လန့်တက်လို့မလွယ်ဘူးရလည်းမရဘူးစင်ကူမှာအုံရှိဘူးတော့တေယဝဲအထောက်ထားနဲ့နေကြညမြေမပြင်ကအခုစကားစလုတ်ပုံကိုင်မုံတွေကညံ့တာတော်တော်များတယ်ညံ့နေတယ်လုတ်စားမှာကြမ်းပတ်တဲ့လူကိုကြမ်းပတ်တိုက်ဖြတ်ရေးဥပဒေနဲ့ကင်တွက်ပြင်ရှင်းစားမှာအဲ့တော့ဗျာစစ်ပွဲမှာမိတဲ့ဟို PDF တွေပဲဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်ပေါ့ဗျာလက်နက်ကင်ပြီးတော်လန်နဲ့သို့တော်လဲတိုက်ပွဲမှာမိတဲ့အခါကြလို့ချင်းကောင်းကောင်းမွန်မွန်နော်ဆက်ဆံပါမထုပါနဲ့မရိုက်ပါနဲ့မထိုးပါနဲ့ကောင်းကောင်းမွန်မွန်ဖမ်းဆီးပြီးတော့ပဲတရားဥပဒေအရေးယူအခုကအဲ့လိုမှမဟုတ်တော့တာဒီတိုင်းပဲ
ီဘက်အိဘက်နဲ့တွားနေခင်ဗျားရွေးကောက်ပွဲလဲလောက်ရှင်နေပြောသေးတယ်ဒီကောင်တွေကိုလည်းနိုင်နိုင်နေနေခင်ဗျားတို့မကင်တွယ်ဘူးအဓိကလိုအပ်ချက်ကတော့ကောင်းကြီးပိုင်းနေပေါ့ဗျာကောင်းကြီးပိုင်းနေရဲ့လိုအပ်ချက်ကောင်းကြီးပိုင်းနေကနေသားသလိုနေနေတာလားကျွန်တော်ကမေးခွန်းထုတ်ချင်တယ်ခင်ဗျားတို့ကောင်းကြီးပိုင်းနေကအေးချမ်းတယ်ချမ်းတယ်နော်အချွေရံနေနဲ့စောင့်ချက်နေနဲ့နေနေရပြီမဲ့တော်ထဲမှာခင်ဗျားတို့လှုပ်လိုက်တဲ့အောက်လက်ငယ်သားတွေကအသက်တွေဘဝတွေပေးနေရတာခင်ဗျားတို့နိုင်ငံတကာမှာအကြမ်းမဲ့လုပ်ရလုပ်နေတဲ့လူတွေကိုခင်ဗျားတို့တွေဘလုံးမရေးမြှင့်နိုင်တော့ဘူးလားဘာလဲနိုင်ငံသားပြည်ကဆွတ်လို့တယ်အဲ့ဒါလောက်ပဲလားအားရလေညောင်းလာပြီကျွန်တော်တို့လည်းအမေရိကန်နဲ့လည်းခင်ဗျားတို့တန်တမာရေးရမှာဖြတ်တင်ဖြတ်ပလိုက်ခုနိုင်ငံအတွက်အကျိုးမရှိဘူးအကျိုးမပြုဘူးဆိုဘာလို့ကိုထားနေမှာဘာလို့တန်တမာရေးရဆက်ဆံနေမှာစင်ကူလိုဘာလို့မှာခင်ဗျားတို့တန်တမာရေးရနဲ့ခင်ဗျားတို့တွေနော်အကြမ်းဖက်လောက်ရလောက်ဆောင်နေတဲ့သူတွေကိုခင်ဗျားတို့တွေတရားယူလို့ဟိုတရားစွဲလို့ရတယ်ဗျာရေးယူလို့ရတယ်တန်တမာရေးရနဲ့ခင်ဗျားသူတို့မလုပ်ပေးနိုင်ဘူးလားမလုပ်ပေးနိုင်အဲ့လိုနိုင်ငံမျိုးနဲ့တန်တမာရေးရမဆက်ဆံနဲ့ဗောရေကားလေးရဒီနားလေးမှာစောက်ရပြပြသားသားမလုပ်တဲ့ရွေးရတော့ရွေးကောက်ပွဲလဲလုံနိုင်မှာမဟုတ်ဘူးเนาะဟိုအပြစ်မဲ့ပြည်သူလူထုတွေကခေါင်းစဉ်မျိုးမျိုးအောက်မှာအသိခံနေရတာဟိုဟိုမင်းတို့ညာဆိုတော့အရေးရှုံပေါ့เนาะသင်ငန်းချုပ်ထားတဲ့မင်းတို့ညာလို့ဟိုကိုတော်လူပေါ့เนาะပြီးတော့အယူဂျီစီယာဘေးကိုတောက်ခံပြီးတော့မှဇုံမီတွေနေထိုင်နိုင်ပြီးတော့အကြမ်းမဲ့လောက်ရက်တွေကိုဆွေးနွေးနေကြတဲ့တန်ဃာတော်တွေကိုကျွန်တော်ပြောချင်တယ်။ခမားတို့ရိုင်းတယ်လို့ကျွန်တော်ကမရိုင်းဘူးဗျ။ဘာလို့လဲဆိုတော့ကျွန်တော်ကဘုရားဘာသာဖြစ်တယ်။ပြီးတော့မိကောင်းဖခင်ကငွေတဲ့သူတယောက်ဖြစ်တယ်။အဲ့ဒါကြောင့်မလို့ခမားတို့ကတန်ဃာတော်တွေဖြစ်တဲ့အတွက်ကြောင့်မလို့ခမားတို့အုပ်စုကနော်မင်းတုံညဆိုတဲ့ကိုတော်ကနေပြီးတော့မှမြန်မာပြည်မှာရှိတဲ့တန်ဃာတို့တလိမ့်ဆန်နဲ့နိုင်တယ်။ဒါပေမဲ့ကျွန်တော်ကတော့မင်းတုံညတို့အပေါင်းပါတန်ဃာတို့ကိုပေါ့နော်အယုဂျီစီယာဘေးကိုတောက်ခံတဲ့တန်ဃာတို့တော့ကျွန်တော်ကသူတို့ရိုင်းတယ်လို့ခွေးနဲ့မနိုင်ပါဘူးနော်သူတို့ဒါနော်ရိုင်းဆိုင်ပြီးတော့မြန်မာပြည်မှာရှိတဲ့တန်ဃာတို့ကိုခွေးနဲ့နိုင်တာကျွန်တော်ကတော့သူတို့ခွေးနဲ့မနိုင်ဘူးဗျဘာလို့လဲဆိုတော့ခွေးလက်တိတ်ခါကြတယ်အဲကြောင့်မလို့ကျွန်တော်သူတို့ခွေးနဲ့လုံးဝမနိုင်ပါဘူးခွေးတွေလည်းတိတ်ခါကြတယ်